Hello, Mingla Vano. This video is a very important thing to do. Temper. Temper. Temper is a daughter. ဒီတိုင်းမှာရှိတယ်เนาะအများကြီးရှိတယ်လူရှိတယ်နည်းနည်းရှိတယ်လူရှိတယ်เนาะတెంပါဒေါတာဒေါတာကိုကျွန်တော်တို့ကတေးလူကဖီးချီလို့ခေါ်ဒီချီကတကယ်တမ်းကျတော့ဒီလိုရေးတာပေါ့เนาะအထက်ကမီးတစ်ခုထည့်ထားဖီးချီเนาะဖီးချီဆိုတော့ဖီးချီเนาะဒါဒေါတာလို့ခေါ် ดอดาถั่วเตะဆိုလို့ရှင်ดอดาถั่วเตะဆိုလို့ရှင်ဘာပြောလဲဆိုလို့ရှင်ฟ้าผีฉิฟ้าผีฉิเนาะดอดาถั่วเตะဆိုฟ้าผีฉิฟ้าผีฉิကိုฟ้ามาအခက်ရှိတယ်เนาะ ฟ้าอาแค่ชื่อเลยฟ้าผีฉิดอดาถั่วดอดาไม่ถั่วเนี่ยชื่อมาฟ้าผีฉิชื่อมาบูยอกแท้เลยเนาะ do not ป่ะเนาะ do not ปาจินเลยဆိုလို့ရှင်บูยอกဆိုပြီးแท้เลยบูยอกဆိုပြီးแท้เลยဟုတ်လားမလား不要，不要，不要发脾气，多大没脱把呢？不要就没表情，离拱路，这龙呢表没，别发脾气，别个。 别发脾气，多大没脱把呢？多大没脱呢？瓜是的不喏？给，这个路脾气是多大？多大？对，temper路表了。喏，你马路话咯，多大是脱多嘛呗？多大路考了？俺们咯，temper是路线。哎，对，表母的苦不喏？第表母的苦个，我们没讲母是路线，没讲母是路线，脾气不好。 脾气不好 no? temper 没搞母，对吧？对吧？识多的不？喏，多大事的不？不好，多大人爆乖的路，但又不好做，没搞么事的，多大大爆乖的路，脾气暴躁路口的。 暴躁，暴躁的 explode， 爆锅多少嘞 ？explosive temper 不？喏，现在多少爆锅多少嘞？是脾气暴躁是吧？这个是现在杀的，喏，不好，暴躁是吧 ？explosive 老撇多少嘞？多少秒？他妈白生他嘞！ 他讲我们都是个表露型，样样都都表我们耍呢，耍了是露型，都要多大爆乖的的，哎，他没有嘛脾气，我都表完了喏。那自家表的人，他有脾气，就都嘛多大些的。他脾气不好，都嘛多大没讲不。他发脾气，就都多大吞你嘞，多大没脱到我们楼内是露型，不要发脾气，好啦。 多大么脱把呢？不要么动静，别呢多动路呀，喏，脾气啊，比多比，他脾气的苦比多比，脾气比多比是不是？就喏，脑子苦什么？character， 是吧？谁爱我喏？
ဇယိုက်ဆိုတာအကျင့်ပေါ့အကျင့်ဆိုတာဇာရိတ္တပေါ့ဟုတ်လားသုံးမျိုးအဓိပ္ပာယ်ပေါ်လို့ရတယ်သူဇယိုက်မကောင်းသူအကျင့်မကောင်းသူဇာရိတ္တမကောင်းဆိုတာကာရက်တာလို့ခေါ်တော့ပေါ့ကာရက်တာအပါလို့ဆိုလို့ရှိရင်ရှင့်ကဇာတူရဲ့ကာရက်တာ ဇယိုက်မဇယိုက်မကောင်းဘောနော်ရှင့်ကဒါဆိုဒီလိုပဲဘောနော်သူ့ရဲ့ကာရက်တာကလေပျော့ပျော့လေးနဲ့ညင်သာတယ်ဘောနော်မိုင်းကာရက်တာဟာမိုင်းဖြစ်တယ်ဘောနော်မိုင်းဆိုတာပျော့ပြောင်းတယ်ပျော့ပြောင်းနေညင်သာတယ်ပျော့ပြောင်းညင်သာတဲ့စိတ်ဓာတ်ရှိတယ်ဇယိုက်ရှိတယ်ဆိုလို့ရှိရင် မိုင်းဥစားဝန်ဟာလို့ခေါ်တယ်ဝန်ဟာဒါဝန်ဟာကိုဝန်ဟာပျော့ပျောင်းညင်တာတဲ့ဇာရိတရှိတယ်ပျော့ပျောင်းညင်တာတဲ့အကျင့်ရှိတယ်ပျော့ပျောင်းညင်တာတဲ့ဟလာဟိုအနိထားစိတ်နေစိတ်ထားရှိတယ်ဘောတော့ဝန်ဟာ အမမို့တော့အရင်ဂျန်ဒါဖြစ်တယ်သူကအများကြီးပျော့ပျောင်းနေတာမဟုတ်သူကလုံးဝကောင်းနေတာလုံးဝကောင်းနေတာဆိုဂျန်ဒါ G E N T L E ဂျန်ဒါဖြစ်နေတယ်ဆိုလို့ရှိရင်ကောင်းလွန်ကြီးတယ်ကောင်းကောင်းတယ်ပေါ့တော့သူရဲ့ကာရက်တာအရင်ကောင်းတယ်အရင်ညင်တာတယ်ပေါ့ဒါကိုဘာပြောလဲဆိုလို့ရှိရင်ဝန်လျံ ဝန်တော့ဝန်မဲ့ဝန်ဆိုနွိ့နွိ့လေးလျောင်းဆိုကောင်းတာအမြဲတမ်းလို့လို့ကိုင်းလေးဖြစ်တယ်ပေါ့နော်ဝန်လျောင်ဒါဝန်ဟာဆိုလို့ရှိရင်သူကပြပြတယ်တော်ရုံတောင်စိတ်ထောင်းကနေမတက်လာဘူးတော်ရုံတောင်သူ့ရဲ့အကျင့်လေးကရှင်းရှင်းလေးအေးအေးလေးရှိတယ်ပေါ့နော်ကဲဒါဆိုဝန်လျောင်ဝန်ဟာ တွဲတုံးလို့လည်းရပါတယ်နည်းနည်းလေးပဲကွာတာပဲเนาะဒါအားလုံးပြီးသွားပြီဒါဆိုနှစ်ခုเนาะကျွန်တော်ပြောတာတెంပါရယ်ကာရက်တာရယ်ဒါကြတော့တెంပါနဲ့ကာရက်တာအမှန်တော့အမျိုးအစားတစ်ခုတည်းမှာပဲဖြစ်တယ်เนาะတెంပါဆိုတာသူ့ရဲ့အကျင့်ထဲကဒေါ်တာထွက်တက်တဲ့အကျင့်ကိုသူ့ရဲ့ကာရက်တာထဲမှာလည်းထည့်သွင်းလို့ရတယ်ဒါဆိုလို့ရှင်ဟာဒေါ်တာကြီးတဲ့កောင်ကဝေခွဲကြည့်အောင်เนาะဒေါ်တာကြီးတဲ့
ไอ้ไซน์ท่าเนี่ยเขาจะต้องโดนตาจีเย็นมากมาเลยแต่แม่ดีก็ยันโตเลยเนาะสักเพียงแค่นี้สูรุษเชียนฮะกูยี่จะโน่ดีสั่งลีเปลี่ยนไปว่าสูรุษเชียนท่าเลยวะลูกบีจะมาลูกบีมาไม่เลี้ยงนาจีบีปัญญาบ่จีนดีเราไม่กังแต่แม่ดีก็ยันโตเลยเนาะชูเชียนเสียตะชูเลยเชียนเนาะยันหูสกับอยู่ยันไม่ยันเนี่ยบ่แต่แม่ดีก็ยันโต เอาอีวีตัวเดียวเต็มอะไรไปดิแต่บอกตัวไอ้แต่บอกมีอะไรไม่รู้นะแต่สู้ตาผีฉี่ตาผีฉี่ตาผีฉี่จะโดนอะไรจี้เลยตาสมมติเราจี้หาวะเนาะผีฉี่สระผีฉี่จะโดนตาโดนตาจี้แล้วก็ว่า ภาษีเลยสูรุษเชียนอยู่เป็นสื่อเป็นสื่อสาระAbility คือว่าตัวกูไปเนเปอร์เทียชีพปัญญาจ้าเราตัวยันจวนเนี่ยเป็นสื่อสาระตัวAbility ชีเดนเนาะไอ้ก็มีว่าชีดได้แต่ที่ว่าตั้งแต่ยี่ห้อจีบีบ้ามันตั้งแต่ก่อนเนี่ยชีโรชิมาบ่เนาะถ้าจะเนาะยันพวกผู้พิโรดตัวบ่มีพี่ดีเลย大脾气有本事，喏，有本事。他比麦迪讲嘛，把没事的，是不是？没什么事的，喏。没性格，对嘛？这没讲的不不喏，这讲你来事的喏，他比没事，伢老阿偏个，这没讲么？多多嘞，多叫，冒冒嘞。 多大气的，冒冒的，他们都一样多的，但是要么对方没有压力的。
ဟလာနှစ်ချက်တန်ပစ္စည်းကိုသူကစကားချက်တွေပဲကောက်ပြောတယ်ဟလာစက်တွေပဲပြင်ပြီးဟလာသူတစ်ခါပြင်ပြီးတော့လက်ကြည့်စရာမလိုဒါမဲ့ဒီကောင်ယူလာများရင်များလိမ့်မယ်ဗောနီရှင့်ကမေးဆိုတာမရှိဘူးဗောမေးရှင်းကဟုတ်ပြီနော်တာဖီချီကအရေးချင်းရှိတယ်ကာရက်တာမကောင်းကဲဒါဆိုဒီလိုပဲဗောနော်ထုံနီး၎င်းမဲ့သူပြောရမှာဗောနော်ကျုံးဖီချီကျုံးဖီချီကျုံးဖီချီကဒေါတာအလေအလတ်ရှိတယ်အလေအလတ်ဗော จงผีฉี่ตะมาเนี่ยบาผิดตัดเลยสมมุติရှင်จงผีฉี่อ่ะบาผิดตัดเลยโยปันสตัวอี้ชิ้นရှိတယ်อยู่ရှင်ကတော့နှစ်ခုလုံးอยู่เว้ยเนาะตัวနှစ်ခုလုံးရှိတယ်ตัวอเลลတ်ပဲလीอเลลတ်ဆိုดอดอเลลတ်လောက်ရှိတယ်ဒါပေမဲ့အရေးချင်းတဲ့အเลลတ်ရှိတယ်အရေးချင်းတဲ့ရှိတယ် character လည်းရှိတယ်character လည်းကောင်းတယ်ဗောနော်သူကခင်ဗျားကိုအရင်မယူအရင်မယိုင်းဘူး ဒါပေမဲ့ तू လည်းအရေးချင်းလည်းရှိတယ်ဒါပေမဲ့ဒေါတာတော့တော်ရုံတန်ရုံလို့ရှိတာပေါ့ခင်ဗျားစောတကမြန်မြန်သွားတက်ရင် तू ကနည်းနည်းတော့ပြန်ပြောတတ်တော့ဗောနော်ဒါအလေလက်သမားလीဒါပြီးသွားပြီကဲနောက်ဆုံးတစ်ခုပြောမယ်နော်ဒေါတာမရှိရဲ့လူကိုပြောမယ်အဲဒေါတာမရှိရဲ့တော်တဲ့လူကြီးရှိပါတယ်ဒါကတခြားမလို့ငင်းပွားမယ်လို့ပြောတာဗောနော်ရှောက်ဖီချီနော်ဒေါတာတေးတလီပဲရှိတယ်ဒေါတာမရှိတဲ့လောက်ပဲရှိတယ်အဲ့လူ
小脾气就行。看喵喵，没本事。多以前龙王没修，多以前没修了，多毛毛子呀没修了，多叫，多少奶奶里修了，以前都没修，特别没多啥里头修，多路子修了不呢？有性格，好比呢，他东姐个啊，就那胃溃疡的老婆呢，他多少年？character เนี่ย ต้วย ပြီး တော့ ရှင် ကြည့် တာ ဗော လी တော်တော့ အရင် ကြည့် တဲ့ လူ ဆို တော်တော့ 109 ယောက် က တော့ ဟလာ တော်တော့ ကျွမ်း ကျင် တဲ့ အနေ ထား မှာ ရှိ တယ် ဗော နော် ဆရာ ကြီး တွေ ဗော အဲ တော်တော့ လုံး ဝ မ ရှိ ဘူး ဆိုင် ဖွင့် ပြီး တော့ တော်တော့ လုံး ဝ မ ရှိ ဘူး ပန်က သွား ပြင် တယ် အာ ကြောက် ပန်က ပြင် ပြီး အာ ရ တယ် ကို ကြီး ရ တယ် လုတ် ပြီးမယ် လုတ် ပြီးမယ် သာ မိ ဒီ កောင် ပြင် တတ် ဘူး အဲ तू လဲ စိတ် တော့ ကောင်း တယ် ဟလာ ဟို ဟို နင်း နေ ရှိ တယ် ဗော လी စိတ် ထား ရှိ တယ် ဒါပေမဲ့ तू က ပြင် ပြီး နေ ခဏခဏ ပြန် ပြင် ပြက် မှာ ဗော အဲ အလယ်လက် တော်တော့ ရှိ တဲ့ កောင် က ပြင် လဲ ပြင် တတ် တယ် Say the gown, no, that here the other marble. The gallo, dilu, ham you jalo, da, see, I eat the marble, da, lacaluya, lemcaluya, and I'm a d, lacanca, macanca, general piochenaro, a digalo, the saloon lady, yea, the chin lady, which no piochena, by peachy lugalu, now temper, peachy, damam hoe, la, not huga, shinker, character, allow with piochenaba, no, mammy, doa. 报名里面配比较就能录比较的不好吧，喏 ，OK，Thank you。